န်ကုန်တခွင်သတင်းဆောင်လေးကနေဆက်လက်တင်ပြမယ့်သတင်းကတော့85နှစ်မြောက်အာဇာနည်နေ့မှာနိုင်ငံတော်အလံတိုင်ဝက်လွှင့်ထူရတဲ့အိုအိုးဆိုရန်ညွှန်ကြားတဲ့သတင်းပဲဖြစ်ပါတယ်။2022ခုနှစ်ဇူလိုင်လ19ရက်အင်္ဂါနေ့85နှစ်မြောက်အာဇာနည်နေ့မှာဝန်ထမ်းချင်းအထိမ်းအမှတ်အနေနဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အလံကိုနိုင်ငံတော်ဝန်လုံးတိုင်ဝက်လွှင့်ထူရေးအာဇာနည်ခေါင်းဆောင်ကြီးများကြားဆုံတဲ့နနက်10:39မိနစ်အချိန်တွင်မြမအတန်းနဲ့ရုံမြင့်တန်ကြားကအိုအိုးဆွဲအချက်ပေးရေးနဲ့အဲ့ဒီအချိန်တွင်သွာလာနေတဲ့မော်တော်ယာဉ်များခေတ္တရပ်ပြီးဟွန်တေစီရေးတို့အတွက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီယုံကသက်ဆိုင်ရာယုံဌာနများကိုညွှန်ကြားထားတယ်လို့သိရှိရပါတယ်။ဆက်လက်ပြီးတင်ပြမယ့်သတင်းကတော့မြို့တော်စီမံဘဏ္ဍာရေးနှင့်ငွေစည်ရေးဌာနဝန်ထမ်းမိသားစုဝါဆိုသင်ငန်းဆက်ကတ်တဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံသားရေးကော်မတီဘဏ္ဍာရေးနှင့်ငွေစည်ရေးဌာနဝန်ထမ်းမိသားစုရဲ့ဝါဆိုသင်ငန်းဆက်ကတ်လူရန်ချင်းအခမ်းအနားကိုဇူလိုင်လ16ရက်နေ့က9နာရီကသင်ငန်းကျွန်းမြို့နယ်နန္ဒရာမစာသင်တိုက်တွင်ကျင်းပကြောင်းသိရပါဗျ။အခမ်းအနားမှာဌာနမှုနှင့်အရာတန်းအမှုတန်းများကစာသင်တိုက်ဆရာတော်အမှုပြုသောတန်ခါတော်များအားဝါဆိုသင်ကန်းလှူပွဲပစ္စည်းနှင့်နဝကံမအလှူတော်ငွေများစက္ကပ်လှူရမ်းပြီးလှူရမ်းမှုအစုစုအတွက်ရေဆက်သွင်းချအများပေးဝေကြောင်းသိရပါဗျ။ဒီသတင်းကိုတော့မြတိတာကပေးပို့ထားဖြစ်ပါရဲ့ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့လှိုင်းသာအနောက်ပိုင်းမြို့နယ်တွင်85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်ဟောပြောပွဲပြုလုပ်တဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်မြောက်ပိုင်းခံလန်သာအနောက်ပိုင်းမြို့နယ်တွင်ဇူလိုင်လ18ရက်မိုးလယ်ပိုင်းက85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်နေရကဆားဆောင်တဲ့ဟောပြောပွဲများကိုပြန်ကြားရင်းပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာန Community Center ခန်းမတွင်ကျင်းပကြောင်းသိရပါတယ်။အဆိုပါဟောပြောပွဲတွင်ပြန်ကြားရင်းပြည်သူဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်ဝေလူလင်ကျော်နှင့်ဝန်ထမ်းများကအာဇာနည်နေ့တမိုင်းကြောင်းနဲ့အာဇာနည်စိတ်ဓာတ်အကြောင်းများကိုအသိပညာပေးရှင်းလင်းဟောပြောကြပါတယ်။အဲ့ဒီနောက်ကျောင်းသားလူငယ်လေးများကတရှိလိုသည့်များကိုမေးမြန်းဆွေးနွေးကြကြရာဒုတိယဦးစီးမှုကပြန်လည်ရှင်းလင်းဖြစ်ကြပေးပါရယ်ဆက်လက်ပြီးလူထုအခြေပြုဗဟိုဌာနခမ်းမအတွင်ပြသထားသော85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အသိပညာပေးအနေအကစားဆောင်များအားစိတ်ပါဝင်စားစွာလေ့လာကြည့်ရှုကြကြောင်းသတင်းရရှိပါရယ်ဒီသတင်းကိုတော့ဝေလင်ကျော်ကပေးပို့ထားဖြစ်ပါရယ်ရှင်ဆက်လက်တင်ပြမယ့်သတင်းကတော့ဒဂုံမြို့သိအရှိပိုင်းမြို့နယ်စပြူတီပေါဘုံတော်ကြီးတင်ပညာရေးကျောင်းနေကျောင်းစာကြည့်တဲ့ဖွင့်လင်းနိုင်ရေးဆောင်ရွက်ပေးတဲ့တင်မဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရှေးပိုင်းခိုင်ဒဂုံမြို့သိအရှေ့ပိုင်းမြို့နယ်ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိနေဝန်ထမ်းများက UE1 တိုးချဲ့တရက်ကွက်စက်စစ်သားလမ်းနဲ့နှရထားလမ်းနောက်ရှိစပြူဒီပဖုံတော်ကြီးတဲ့ပညာရေးကျောင်းနဲ့ကျောင်းစာကြည့်တဲ့ဖွင့်လင်းနိုင်ရေးအတွက်ဇူလိုင်လ18ရက်နေ့နဲ့10နာရီကကွင်းစင်းဆောင်ရွက်ပေးကြောင်းသိရပါတယ်။အဆိုပါစာကြည့်တဲ့ကိုအလူရှင်ဒေါ်လာလာတမ်းမှကမွန်ဖြစ်သူဦးစိန်ထွန်းညီမဖြစ်သူဒေါက်တာတင်တင်ဝင်းတို့အားရည်စူးပြီးကျောင်းစာကြည့်တိုက်အားမာတီလှူဒန်းပေးရာစာအုပ်တင်တန်းစင်၃မျိုးစာကြည့်ရိုက်မှုစပွဲထိုင်ကုန်စာရေးကုန်ပရိဘောဂများအပြင်စာအုပ်အုပ်ရည်600အုပ်စုစုပေါင်းခန့်မှန်းတန်ဖိုးငွေကျပ်35သိန်းဖြင့်အူရန်မာတီဆောင်ရွက်ပေးခြင်းဖြစ်ရာပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနဝန်ထမ်းများကအမျိုးအစားခွဲခြင်းတိုက်ပိုင်သွေးခြင်းများကူညီဆောင်ရွက်ပေးကြကြောင်းသိရပါတယ်ဒီသတင်းကိုတော့ဝင်းအီမိုကပြပို့ထားဖြစ်ပါရဲ့ရှင်